ပြည့်ပြည့်စုံတဲ့တနင်္လာနေ့တိုင်းအတွက်တနင်္သာရီအပတ်စဉ်တနင်္မီဒီယာဥပဒေနဲ့တနင်္သာတိုင်းဆိုရကဆွဲဆိုထားတဲ့မှုနဲ့ပတ်သက်ပြီးတနင်္သာရီဂျာနယ်ကိုတန်ငွေကျပ်၅ဘေးပေးဆောင်ဖို့ဒွေမျိုးနဲ့တရားရုံးကမိတ်ချလိုက်ပါတယ်ဆွဆွဲခင်ရသူဦးမျိုးအောင်ပေါ်တနင်္မီဒီယာဥပဒေပုံမှန်25ခါခွေရပြည်မှုထင်ရှားကျူးလွန်ကြောင်းစစ်ဆေးပေါ်ပေါက်တာတွေ့ရှိရတဲ့အတွက်ကျွန်တော်တို့ဝေတံ၅ဒေးပေးဆောင်စီရန်မိတ်ချမှတ်ပါရယ်ဝေတံမဆောင်ပြတ်ပတ်ပါကလည်းထောင်ဒဏ်6လကြာခံစီရန်တစ်ဆက်တည်းမိတ်ချမှတ်ခဲ့ပြီးဖြစ်ပါရယ်တနင်္သာရီဂျာနယ်မှာဖော်ပြခဲ့တဲ့မဲဆွယ်ပြုတ်သေးရောစားကတနင်္သာရီတိုင်းဝကြီးချုံနဲ့တိုင်းဆိုးရဖွဲရဲ့ဂိုသေးကကိုထိခိုက်တာပေါပောက်တယ်ဆိုပြီးဒွေမျိုးနဲ့တရားသူကြီးဦးကျော်မြင့်ကဖေဖော်ဝါရီလ18ရက်နေ့ကအမချလိုက်တာဖြစ်ပါတယ်မဲဆွယ်ပြုတ်သေးရောစားမီဒီယာလော့လခွင့်နဲ့လူခွင့်ရေးစံနှုန်းတွေရရေးသားခွင့်ရှိတဲ့အတိုင်းတာရအပြင်မဲ့ကိုရုပ်နေတယ်လို့မြို့နယ်တဲသူကြီးဦးကျော်မြင့်ကအမချချင်မှာသုတ်သက်ပြောဆိုခဲ့ပါတယ်အခုလိုငွေလဲချမှတ်တာနဲ့ပတ်သက်ပြီးတနင်္သာရီဂျာနယ်ရဲ့တာဝန်ခံအနီတာဦးမျိုးအောင်ကအခုလိုပြောပါတယ်တမိုင်းနဲ့ရေးကြတော့သက်ဆိုင်ရာတရားစွဲတဲ့ဇွေရဖွဲ့ဝင်ရေးချုပ်ကလည်းသူ့တမိုင်းကိုရေးခဲ့တာပဲကျွန်တော်တို့လည်းကျွန်တော်တမိုင်းကျွန်တော်ရေးခဲ့ကြတယ်အခုရုံးတော်ကလည်းရုံးတော်ရဲ့တမိုင်းကိုရေးခဲ့တယ်ဒါနဲ့တမိုင်းတခုရှိမှာပေါ့ဆိုတော့ကျွန်တော်နေနေအလုပ်ပဲတနင်္သာရီဂျာနယ်ဘက်ကတက်တဲ့ထွက်ဆုတ်ခဲ့သူတအူလည်းဖြစ်တဲ့ဒဝဲသူတနာအသိဥက္ကဋ္ဌဦးဇော်သူရကတော့အခုလိုပဲသုတ်သက်ပြုတ်ဆုခဲ့ပါတယ်ကျွန်တော်ဒါမီဒီယာလော့ကတခုလုံးအတွက်လည်းမကောင်းတာပေါ့ဒီလူတယောက်ရဲ့လွတ်လပ်စွာရေးသားဖော်ထုတ်ခွင့်ရောကျွန်တော်ထိခိုက်တယ်လို့ပြောပါမယ်ချမလိုက်တဲ့အမေနဲ့ပတ်သက်လို့မကျေနပ်ဘူးဆိုရင်မိတ်ချပြီးရေပောက်30အတွင်းခင်တရားရုပ်ကိုအယူခံဝင်နေတယ်လို့မြို့နယ်တဲသူကြီးဦးကျုံမြင့်ကပြောပါတယ်ပတင်းတိုင်ဂျာနယ်ရဲ့တာဝန်ခံအင်တာဦးမျိုးအော်ကတော့အယူခံဝင်မဝင်ကိုရှင်းနေတယ်နဲ့တိုင်ပင်ပြီးမှပဲဆုတ်ဖြတ်သွားမယ်လို့ပြောပါတယ်ပတင်းတိုင်ဂျာနယ်ဟာတတင်းတိုင်အခြေစိုက်ဖြတ်ဝေတဲ့ပန့်စင်ဆိုတဲ့တင်းစားဖြစ်ပြီးဒီတရားဆွဆုံမှုဟာတတင်းတိုင်မှာအန်ဒီဆိုရလက်ထက်မီဒီယာကိုပရမဆိုတရားဆွဆုံမှုလည်းဖြစ်ပါတယ်ကျွန်တော်ကိုဇော်ပါ